party to Talo here, we are not quite out of the law with the Kamala of Panala, Mukamiana, Moldana, and Septimaka Sita and Jama, Samala Mukansha with that, Campion, Sudden Sertice, and Salam Shabo Muni Awidana Law, Buya, Mahala, and Sudden Sertice, and Salam Shabo Muni Gano, Strapit Lapi, I believe, Tunala. ကျွန်တော်ရဲ့နာမည်ကတော့ဒီကြာရှင်လို့ခေါ်ပါတယ်ကျွန်တော်ကလူလက်ရှိမှာဆိုလို့ရှိရင်PMSS မတင်ပါဘူးညီနိုင်မှုတာဝန်ရခင်တဲ့တာဝန်လုပ်သူလို့SSP ကိုကြာဖြစ်နေတယ်ပဲတာဝန်ယူထားတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ပေါ့အခုကျွန်တော်တို့ဒီရောက်တိုင်းဒေသကြီးမှာအဲဒီကုန်းကူးမှုတိုက်ဖြတ်ရေးနေကိုပြုလုပ်လာတာဆိုတာမှအချိန်တော့ရှိပါပြီပေါ့အခုကျွန်တော်လုပ်တဲ့အထက်မှာဆိုလို့
ူးကျွန်တော်တို့ NGO ANGO တွေပူးပေါင်းပြီးတော့မှ PMSS ပတ်သက်အပါဝင်ပေါ့လေအခုဆိုရင်ကျွန်တော်တို့ပြုလုပ်လာခဲ့ကြတာဖြစ်ပါလေပေါ့ဒီအဓိကကျွန်တော်တို့လောက်ရင်းရွယ်ချက်ကကျွန်တော်တို့နိုင်ငံအနေထားနဲ့ရောပဲလက်ကောင်မဝင်ကြီးချုပ်ပြောသားသူနော်နောက်ပြီးတော့နေလုံဝင်ကြီးလည်းပြောသားပါတယ်ကျွန်တော်တို့ကကျွန်တော်နိုင်ငံဆို18မြောက်နိုင်ငံမြောက်ထဲမှာပါတယ်နော်ဒါကတော့တကယ်ကဘာကအတိမတ်ထုတ်ထားတဲ့အရာဖြစ်ပါတယ်ပေါ့အဲဒီတော့ကျွန်တော်တို့အဓိကလုပ်ရတဲ့ရွယ်ချက်ကကျွန်တော်လူသားချင်းဝင်ချင်းစာနာစိတ်ရှိထားကြပြီးတော့မှလူအခွင့်အရေးတွေကိုမချိုးဖောက်ဖို့ရအတွက်လည်းရည်ရွယ်တယ်နောက်ပြီးတော့ကျွန်တော်တို့အချင်းချင်းရိုင်းပင်းကူညီပြီးတော့မှလူကိုလူချင်းလို့မြင်ပြီးတော့မှလူကုန်ကူးတဲ့ဟရာတွေမဖြစ်ရလေအောင်ဆိုကြတာဒီအခမ်းအနားလေးတွေကိုပြုရခြင်းနဲ့ဖြစ်တဲ့နောက်ပြီးတော့တစ်ဆက်တည်းမှလည်းပဲကျွန်တော်တို့ KMSS အသိနည်းနဲ့ဆိုလို့ရှိရင်ဒီတိုင်းလူကုန်တာတို့အဖွဲ့တွေနဲ့ပူးပေါင်းပြီးတော့မှအသိပညာပေးတဲ့အစီအစဉ်လေးဟုတ်တာရှိတယ်ကျွန်တော်တို့စောင့်ကြည့်ကော်မတီတွေဖွဲ့ထားတာရှိတယ်စောင့်ကြည့်ကော်မတီတွေဖွဲ့ထားခြင်းအပြင်လည်းပဲကိုယ့်ရှိမှလာပြီးတော့တင်းသွင်းတဲ့စီယုံတဲ့လူတွေပေါ်မှာပြန်လည်ပြီးတော့မှကျွန်တော်တို့အကာအကွယ်ပေးနိုင်မှလည်းဖြစ်ပါတယ်ပေါ့အဲ့ဒါဒီအတွက်ကြောင့်မို့ကျွန်တော်တို့ကဒီအခမ်းအနားလေးကိုလည်းပြုလုပ်ရခြင်းဖြစ်တယ်နောက်ပြီးတစ်ဆက်တည်းမှာပဲကျွန်တော်တို့ကဒီတိုင်းလူကုန်တာနဲ့အတူတူတင်နန်းပေးခြင်းနဲ့အတူတူနောက်ပြီးတော့လုံခြုံသွားရွှေ့ပြောင်းသွားလာရေးပေါ့လေအဓိကအားဖြင့်ကျွန်တော်လုပ်တယ်ကျွန်တော်တစ်ဖက်နိုင်ငံကိုသွားကြမဲ့လူငယ်လူရွယ်တွေလည်းရှိတယ်တစ်ဖက်နိုင်ငံကိုသွားမဲ့လူငယ်လူရွယ်တွေလည်းပဲအများနိုင်ငံဥပဒေများเนาะသိရှိပြီးတော့မှလုံလုံခြုံခြုံနဲ့သွားတတ်ဖို့လူသွားရမဲ့စာရွက်ထောက်ထားတွေရှိတယ်လိုအပ်တဲ့ဟာတွေရှိတယ်ဒါတွေပြည့်ပြည့်စုံစုံပါသွားပြီးတော့မှလူများနိုင်ငံကသွားပြီးတော့မှအလုံးလို့ဖို့ဆိုတဲ့အရာတွေလည်းကျွန်တော်တို့အဲ့ဒါတွေလည်းထည့်သွင်းထားပါတယ်အားကြောင့်မို့လုံခြုံသွားရွှေ့ပြောင်းသွားလာရရလည်းပဲအမတန်အရေးကြီးတယ်ဆိုတဲ့အခမ်းအနားမှာပါတယ်ဆိုတာကိုကျွန်တော်တို့ဒီနေ့အခမ်းအနားလေးရလည်းပဲကျွန်တော်တို့ဒီကသရုပ်ပြနေခြင်းဖြစ်ပါတယ်ပေါ်ပြပေးနေခြင်းလည်းဖြစ်ပါတယ်ဆိုတာကိုကျွန်တော်တို့တအားမှရှိတဲ့သူတွေမြင်မြင်တဲ့အရာတွေကိုကျွန်တော်ဖြေကြားပေးခြင်းလည်းဖြစ်ပါတယ်ပမှုလဘာထုံအန်ဆာလန်အန်တာလဖာနော်ငွေဘာထုံအန်ဆာလန်အန်တူအီယာဘာကိုက်တန်ပုဂ္ဂါအမအစိတ်ဘာကိုက်တန်ပမှုလဘာဒန်နိပုဂ္ဂါအဖူပကလောက်လပြန်ခေါအငါးကိုဝန်လဖာဘာထုံအမလန်အန်တာဘူခေါရှာကကတို့ပခွာလဖာနော်နန်စီဘာထုံအန်ဆာလန်အန်တာခေါဘာထုံအမလစမနမဆာဖဘာထုံအန်ဆာလန်အန်တာလထိုင်းတဲ့အင်ဒိုနီးရှားတီကန်ဖာစစ်ဖောင်ရကပန်းဖတ်လူလဖာဖော်နော်လောစနော်ကြောပကိုက်တီကန်ဆာလဖာစီနိုင်ဘူးနိုင်ရောက်ပါပရှားလကီကနော်ပတ်အီယာဝရီခန့်တူဦးလာမိုးအောင်လောင်လန်လှလန်ဝေတာပူရော့အတုနော်လောဘုံဘုံအပင်ကလည်းဘူးရယ်လေဘောဆံနုံဘုံမှာတော့ရောက်လို့ရတယ်တကွာကောင်းတယ်ဖြစ်စီများအငယ်များတကယ်တော့လူပြများတော့လကဒိုင်ပါနေစာရေးရတဲ့လုံချုံရေးဝန်ကြီးဌာနတောက်ခုတူကြော်စွာလိုက်တော့နန်းစီမွှတ်ဖော်လန်ပါဝေတာခန့်ပြန်စဲကောက်ခန့်ခုတူနီးကားလကအလိပ်ပရနော်လောလက်လိပ်ပရဖွနော်ပါလပါထုံအန်ဆာလန်အသားလသူရအကအဝေတာရိုက်စီလိရတူပါထုံအမလစမဆောင်မနောက်ဖအဝေတာတစီခိုရတူပါထုံအန်ဆာလန်အသားလစပိတ်စမအူကအဝေတာခိုရတူတဲ့ဆောင်းဆာလန်နန့်ခေါမှုရှအတအလေအတအဖူအခွဲလဖာနော်နန်စီမွဲကိုက်ချံဝေတာလောကခုထဘညာဖထိခန့်ကစီဟူထိခန့်ဖအခိုင်ပတိယဘာဘူယောတုနော်လောဘူကူမှုပုံစံရည်နဲ့အိမ်မဆေးရာဘူယောအစရိယာဘူပဒမပိုင်စီဘူ38ဒါကဘူအခြားပုံစံ600ဘူထောက်ပါ
ေကတော့လောက်စားတဲ့ပုံပုံကကမ္ဘာနိုင်ငံစစ်တမ်းတွေမှာဖြစ်ပေါ်နေကြောင်းပဲပေါ်ပြလာရှိတယ်။ဒါပြင်ဒီကုတ်ကလည်းညမှာဒုတိယလောက်စားတဲ့ဓာတ်တွေကလေးတွေရဲ့ဒုတိယ20ရာခိုင်နှုန်းကလေးတွေရဲ့ဒုတိယ100ရာခိုင်နှုန်းဒုတိယ22ရာခိုင်နှုန်းခုတို့ကြော်စားလိုက်လောလောလလန်းစွာကုတုခစပြေစတိုင်းစမလဖူဒီလဖာခုပါစတီလန်ဒေါ်လာအဝေဒနော်လစမလဖူဒီလဖာယောနော်မွဲ့ပါဘရဇုဘာခါလစဒစတိုင်းဆန်ဆာလန်ပရှာအဂိုင်လဖာပကလောလပြန်ခေါတော့ဘူးလူကုန်ကူးမှုတာစီကာခွေရေးအဂိုင်လဖာနော်ဘိုးတို့လိပ်ပရအတို့မွဲ့ကြီးဘိုးတို့စကန်အတို့မွဲ့ကြီးဘိုးတို့ကာတွန်းအတို့လဖာမွဲ့ကြီးမွဲ့ပါဘရထဝေဒနော်လအဝေဒီထုတ်ဆတ်တို့နိခုဖာခေါဝေဒါကကြခုနဒီလဖာတဲ့စမလဖူဒီလဖာနော်မွဲ့တူထိုင်းဝိဒါဆရနော်လစတိလန်ဒေါ်လာနီးဆန်လဆန်ဖနော်မွဲ့ဖိနေတိုင်းစဒက်ဆတ်တိုင်းဖျားအဆာလန်အလိုသာအခိုင်ဖန်ဗီဒီယိုလဖာနော်လစတိလန်ဒေါ်လာကပလန်ယောနော်မွဲ့မဝိဒါအောင်ဟူဘလန်လဘလန်ရုပ်တဲ့ပါလက်အခိုင်ထန်စတိလန်ဒေါ်လာကပလန်ယောနော်မွဲ့အဝိဒါအကရရနီးစီအခိုင်ပနိပါစပရဘူးယောအတုနော်လ